Singaporeနိုင်ငံမှာ agent မပါဘဲမိမိကိုယ်တိုင်အလုပ်ဘယ်လိုရှာကြမလဲ Singapore country ရဲ့တစ်ခုတည်းသော official government website ဖြစ်တဲ့ jobstreet.com ဆိုတဲ့ application ကိုအသုံးပြုပြီးတော့အဲ့ဒီ website ကိုအသုံးပြုပြီးတော့ Singapore country မှာအလုပ်ရှာလို့ရပါတယ်တခြားပြည်ပနိုင်ငံကနေပြီးတော့ Singapore country ကိုဖြစ်စေအဲ့ဒီ Singapore country အတွင်းမှာပဲကိုယခုလက်ရှိလုပ်နေတဲ့အလုပ်ကနေပြီးတော့နောက်ထပ်အလုပ်တစ်ခုထပ်ပြောင်းချင်ဆိုလို့ရှိရင်အဲ့ဒီ website ကိုအသုံးပြုပြီးတော့အလုပ်ရှာလို့ရပါတယ်ဒီကနေ့ဗီဒီယိုမှာတော့ jobstreet website ရဲ့အသုံးပြုနေအဲ့ဒီ website ရဲ့ function တွေကိုနားလည်သဘောပေါက်အောင် part 1 ဗီဒီယိုအနေနဲ့ explain လုပ်ပေးသွားပါမယ်နောက်ထပ် part 2 ဗီဒီယိုမှာဆိုလို့ရှိရင်ကိုယ့်ရဲ့ profile ကိုဒီ website ပေါ်မှာဘယ်လိုတည်ဆောက်မလဲကိုယ့်ရဲ့ CV file resume နဲ့အလုပ်ဘယ်လိုရှာမလဲဆိုတာကိုနောက်ထပ် part 2 ဗီဒီယိုအနေနဲ့တည်သက် share လုပ်ပေးသွားပါမယ် Google ကနေပြီး jobstreet.com Singapore website ကို search လုပ်လိုက်လို့ရှိရင်ကြားလာတဲ့ page မှာတွေ့ရတဲ့ဒီ jobstreet by Seek jobstreet.com SG ကို click လုပ်ပြီး Google ကနေမတော်ပဲမိမိဖုန်းနဲ့သုံးမယ်ဆိုလို့ရှိရင်လေကိုယ့်ရဲ့ဖုန်းပေါ်မှာ Play Store ကနေပြီးတော့ jobstreet.com application ကို click လုပ်ပြီး install လုပ်ပြီးသုံးလို့လည်းရရနော် laptop နဲ့ဖြစ်စေဖုန်းနဲ့ဖြစ်စေအလုပ်ရှာမဲ့ process အလုပ်အတူတူပဲဖြစ်ပါတယ်ကဲအခုတွေ့ရတဲ့ page က jobstreet website ရဲ့ home page ဖြစ်ပါတယ် search bar နေပြီးမိမိရှောက်ချင်တဲ့အလုပ်ကိုင်မျိုးစအသေးစိတ် details ကိုဒီ search bar နေပြီးတော့ research လုပ်ရပါမယ်ကိုက jobstreet website နေပြီးအလုပ်ရှာနေမှာဆိုလို့ရှိရင် profile နေရာမှာကိုယ့်ရဲ့ personal details အချက်လက် background information တွေအားလုံးမိမိရဲ့ profile နေရာမှာအသေးစိတ်ကို upload လုပ်ထားပေးရပါမယ်jobstreet website မှာကိုယ့်ရဲ့ profile ကိုဘယ်လို create လုပ်ရမလဲဆိုတော့ step by step details အသေးစိတ်ကိုနောက်ထပ် part 2 video မှာတည်သက် share လုပ်ပေးသွားပါမယ် career advice မှာဆိုလို့ရှိရင်ကိုက online နေပြီးတော့အလုပ်ရှာမှာဖြစ်တဲ့အတွက် apply စလုပ်တဲ့အချိန်ကနေပြီးတော့အလုပ် interview ရတဲ့အချိန်ထိဘယ်လိုပြင်ဆင်ရမလဲဘယ်လိုပြင်ဆင်သက်တယ်လဲဆိုတဲ့အစရှိတဲ့ဆောင်းရရှောက်ရအသေးစိတ်အကြံဉာဏ်တွေအားလုံးဒီ career advice မှာဝင်ပြီးတော့အသေးစိတ်ကိုဝင်ပြီးတော့လေ့လာလို့ရပါတယ်company profile မှာဆိုလို့ရှိရင်ကိုအလုပ်လုပ်မဲ့ organization ဆေးရုံ company ရဲ့ background information တွေသိချင်တယ်ဆိုလို့ရှိရင်ဥပမာဒီဆေးရုံ organization ကိုဘယ်ခုနှစ်တည်းကနေပြီးတော့တည်ထောင်ထားခဲ့ရလဲအဲ့ဒီဆေးရုံကဘယ်လို function process တွေနဲ့ running လုပ်နေတယ်ဆိုတော့သိချင်တယ်ဆိုလို့ရှိရင်သူတို့ရဲ့ official website page တွေကိုဒီ company profile နဲ့တစ်စက်ဝင်ပြီးတော့အသေးစိတ်ဝင်ပြီးတော့လေ့လာလို့ရပါတယ် login ကို click လုပ်ပြီးကိုရဲ့ job application process ကိုစတင်ရပါမယ်ကဲကို apply လုပ်ချင်တဲ့အလုပ်ကိုင်မျိုးစုံဒီ search bar မှာရှာကြည့်ရအောင်အထူးသဖြင့် accounting ဘိုင်းမှာဆိုလို့ရှိရင် work from home work from online နေပြီးတော့အလုပ်လုပ်ကြသူရှိရနော်ကိုရှာချင်တဲ့အလုပ်မျိုးစုံဒီ search bar နေပြီးတော့ research လုပ်ရပါမယ် for example အနေနဲ့ကို apply လုပ်မဲ့ career သူနာပြုဆိုလို့ရှိရင် search bar ထဲမှာရေးရမယ့် title က nurse Espane work permit holder သမားတွေအတွက် Singapore မှာ part time လုပ်ခွင့်မရှိဘူးเนาะဆိုတော့ full time ကိုပဲ choice လုပ်ပေးကိုက Singapore နိုင်ငံမှာတွားရောက်အလုပ်လုပ်ချင်တဲ့နေရာ specific ရှိတယ်ဆိုရင်ဒီ web နေရာမှာမိမိတွားရောက်ချင်တဲ့နေရာကို search လုပ်ပေးဥပမာ Singapore မှာရှိတဲ့ Novena ဆိုတဲ့နေရာတစ်ဝိုက်က company organization hospital တနေရာမှာလုပ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီ search bar ထဲမှာ Novena လို့ရေးအဲ့ဒီခါမှာ website ကနေပြီးတော့ Novena တစ်ဝိုက်မှာရှိတဲ့အလုပ်ကိုင်ခွင့်လမ်း vacancy တွေကို search လုပ်ပေးပါလိမ့်မယ်ကိုယ့်ရဲ့ professional career ဆရာဝန်သူနာပြု physiotherapist occupational therapist lab technician တွေ pharmacist တွေအကုန်လုံးကဒီ healthcare medical ဆိုတဲ့ job title အောက်မှာရှိပါမယ်ကဲအားလုံး choice လုပ်ပြီးသွားပြီဆိုလို့ရှိရင်ကို apply လုပ်ချင်တဲ့အလုပ်ကိုင်မျိုးစုံ search လုပ်ကြရအောင် website ရဲ့ ဖော်ပြချက်အရ jobstreet website ပေါ်မှာခေါ်ယူနေတဲ့အလုပ်အမျိုးအစားပေါင်း total 9600ကျော်ရှိရဆိုပြီးတော့ပြတ်ထားပါတယ်အဲ့တော့မိမိ apply လုပ်မဲ့ job title ရဲ့အောက်မှာ vacancy ရှိလားအဲ့ဒီ vacancy ကဘယ်လို position မျိုးနဲ့ခေါ်ယူနေတာလဲကိုယ့်ရဲ့လိုအပ်ချက်နဲ့အလုပ်ရှင်ရဲ့ requirement နဲ့ကိုက်ညီမှုရှိလားဆိုတော့တည်တည်ချာချာ resource လုပ်ပြီးအလုပ်ရှာလို့ရပါတယ်Step by step together we'll build our dreams heart to heart together we'll stay as one nation undivided back
to bag. Together we'll brave the heat, the cold, the storms. Hand in hand, together we'll grow this land that we call home. Nothing in this world compares. It's our Singapore.အဲ့မှာတွေ့ရတဲ့ job title မှာဆိုလို့ရှိရင် staff နာ senior staff နာဒါကို search လုပ်ထားတဲ့ကိုအလုပ်ရှာမဲ့ကို career ရဲ့ position ဒီ RNK PTE EDT ကြတော့အဲ့ဒီ position ကိုခေါ်ယူထားတဲ့ company ရဲ့ name အဲ့မှာသူ offer ပေးထားတဲ့အတိုင်း one month salary job description တာဝန်ယူရမယ့် responsibility တွေအားလုံးအသေးစိတ် describe လုပ်ထားပြီးတော့တွေ့ရပါလိမ့်မယ်တခြားအလုပ်ကိုင်တွေ career profession တွေမှာလည်းအဲ့တိုင်းပဲเนาะဥပမာကိုကconstruction engineer accountant နောက်စေအစရှိတဲ့ career နဲ့သက်ဆိုင်တဲ့ requirements တွေအားလုံးလည်းအသေးစိတ် information ပေးထားတာကိုတွေ့ရပါလိမ့်မယ် career advice မှာဆိုလို့ရှိရင်ကိုက online နေပြီးတော့အလုပ်ရှာမှာဖြစ်တဲ့အတွက် apply စလုပ်တဲ့အချိန်ကနေပြီးတော့အလုပ် interview ရတဲ့အချိန်ထိဘယ်လိုပြင်ဆင်ရမလဲဘယ်လိုပြင်ဆင်သက်တယ်လဲဆိုတဲ့အစရှိတဲ့ဆောင်းရရှောင်းရအသေးစိတ်အကြံဉာဏ်တွေအားလုံးဒီ career advice မှာဝင်ပြီးတော့အသေးစိတ်ကိုဝင်ပြီးတော့လေ့လာလို့ရပါတယ် This is my country, this is my flag, this is my future, this is my life, this is my family, these are my friends. We are Singapore, Singaporean. This is my country, this is my flag, this is my future, this is my life. This is my family, these are my friends. We are Singapore, Singaporean. Okay မိမိ apply လုပ်မဲ့ hospital company organization ရဲ့ background information တွေအသေးစိတ်သိချင်တယ်ဆိုလို့ရှိရင်ဥပမာအဲ့ဒီ organization ကိုဘယ်ခုနှစ်တည်းကနေပြီးတော့တည်ထောင်ထားရလဲ government hospital လား private လားဒါမှမဟုတ်လို့ရှိရင် government နဲ့ private နဲ့ collaboration လုပ်ထားရလား Singapore မှာဆိုလို့ရှိရင် government hospital တွေကပို့ပြီးတော့ benefits တွေပို့ပြီးတော့ခံစားရပါတယ်ဥပမာအနေနဲ့ကိုက Singapore နိုင်ငံရဲ့ Ranzil Hospital မှာအလုပ်ရှောက်မယ်သူရဲ့ background information တွေသိချင်တယ်ဆိုလို့ရှိရင်အဲ့ search bar မှာ Ranzil Hospital ကို search လုပ်အဲ့မှာတွေ့ရတဲ့အတိုင်းဒီ jobstreet website ကနေပြီးတော့ Ranzil Hospital ရဲ့ background information တွေကိုအသေးစိတ် research လုပ်ပေးပါလိမ့်မယ်ကဲကိုရဲ့ career position နဲ့အလုပ်စပြီးတော့ရှောက်ကြမယ် log in ကို click လုပ်ပြီး jobstreet website ပေါ်မှာ register အရေးလုပ်ရပါမယ် website ပေါ်မှာအလုပ်ရှာမယ်ဆိုလို့ရှိရင်ကိုရဲ့ယခုလက်ရှိသုံးနေတဲ့ personal Gmail ကိုအသုံးမပြုပါနဲ့တခြား Gmail account တစ်ခု create လုပ်ပြီးတော့ register လုပ်ပြီးတော့အလုပ်ရှောက်ကြပါကဲအခုဆိုလို့ရှိရင် jobstreet website ရဲ့ function တွေကိုနားလည်သဘောပေါက်သွားပြီဆိုလို့ရှိရင်ကိုရဲ့ Gmail account နဲ့ website ပေါ်မှာ register လုပ်ပြီးတော့အလုပ်ရှာကြမယ်ကိုရဲ့ CV file ပို့ပြီးအလုပ်ဘယ်လိုရှာရမလဲအလုပ်ဘယ်လိုရှောက်မလဲဆိုတဲ့အသေးစိတ် details ကိုနောက်ထပ် part 2 video အနေနဲ့တည်သက် share လုပ်ပြီးသွားပါမယ် See you next video